အားလုံးမင်္ဂလာပါခင်ဗျကျွန်တော်ကတော့ရဲစော်ပဲဖြစ်ပါတယ်ခင်ဗျဒီကနေ့ကျွန်တော်ရဲ့ဂီတဝါသာရှင်ချစ်မိတ်ဆွေများလေ့လာရမယ့် Note Reaction ကဏ္ဍမှာရွေးချယ်ထားတဲ့အသေးချင်းလေးကတော့တေးရေမြင့်သွင်နတ်မတူရေးသားထားတဲ့ December အလွမ်းဆိုတဲ့သချင်းလေးပေါ့နော်ဒီသချင်းကရန်ကိုကောင်းမွန်ပြီးတော့သီဆိုရတဲ့ဒူတိုင်းခံစားရတဲ့သချင်းလေးပေါ့နော်ဒီလရာသီအနေထားနဲ့လည်းကိုက်ညီမယ်လို့ယူဆတဲ့အတွက်ကျွန်တော်အာ YouTube ဖြစ်တာတကြောင်ပြီးတော့ကျွန်တော်ရဲ့ဒီ YouTube channel မှာဒါတယောက်ကလည်းလာမှတ်ထားတဲ့အတွက်ဒီတချင်းလေးကိုတီးပြမှာပေါ့နော် Okay အဲ့လို့ဆိုတော့ကျွန်တော် notes ကိုပေါ့ပေါ့ပါပါလေးဖြစ်အောင်လို့ဒီအယူရှင်းဆုံးရေးထားတဲ့ notes လေးပေါ့နော် Okay ဒီ David Line တို့အဖွဲ့တီးဆိုထားတဲ့ key ကတော့ key C ပေါ့နော် C key ရဲ့ပြီးတော့သူကတော့ country ပုံစံဖြစ်တဲ့အတွက်do talk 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 နဲ့ပဲသွားမှာပေါ့နော်ချမ်ဘူကတော့132ဝန်းကျင်ပေါ့နော်အဲ့လို့ဆိုတော့ကျွန်တော်တို့စတာနဲ့ intro က4ပါပေါ့နော်4ပါကိုဒီ4511နဲ့သွားမှာပေါ့နော်စထွက်တာနဲ့ F ကနဲ့စမှာနော်ပြီးရင် G အပြည့်ပြီးရင် C နှစ်ပါပေါ့နော်ဒီမှာဆိုရင်1 2 do ti la fa mi re do ti do 1 2 do နှစ်ပါးဆက်ဆွဲပါဘောเนาะဒီကြားထဲမှာတော့ဖြည့်လုံးလေးတွေပါတော့ဘောเนาะ fe ကတော့တတိနဲ့တီးရမယ့်ပုံစံလေးတွေဘောเนาะဖြည့်လုံးလေးတွေပါရေးမယ်ဆိုရင်ဒီကနာလေ့ကျင့်နေတဲ့သူတွေဖို့ဒါနဲ့အခက်ခဲရှိနေတာဖြစ်တဲ့အတွက်ဒီတိုင်းလေးပဲဆွဲလိုက်ဘောเนาะ okay ဒါပြရတဲ့ကျွန်တော်ဒီ notes ကို a byte divide တဲ့ပုံစံမရေးဘဲနဲ့ a ရဲ့ pre ရဲ့ဆိုပြီးတော့ဒါနှစ် byte divide ပေါင်းထားတဲ့ပုံစံပေါ့နော်ဒီ pre ဆိုတဲ့နေရာလေးကတော့ melody လဲကွဲတယ် chord အယူဆ progression တွေကလည်းကွဲတဲ့အတွက် pre လုံးလိုက်တာပေါ့နော်ဟိုမှာဆို1 2 3 4 so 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 doRe do ti fa so la so mi so do la so re mi fa mi ra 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 Re do ti ti la ti do re do la do la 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 do ti la ti ti doone two three four we are then repeat ပေါ့နော်တချင်းလေးကအစာသားနဲ့မှပို့ပြီးတော့ဟိုခံစားရတာပေါ့နော်ဒီအကြောင်းအရာကတော့ဒီ Christmas အချိန်တိုင်းသူကအဝေးရောက်နေတဲ့အတွက်အရန်ပြန့်ကျင်တယ်မိသားစုနဲ့လည်းတွေ့ကျင်တယ်ပြီးတော့ဟိုသူ့ရဲ့ chicken လာစားတော့မိခင်ကြီးကစောင့်မျှော်နေတဲ့အနေအထားလေးကိုတန်းတားပြီးတော့တည်ဆူထားတဲ့အနေအထားပေါ့နော်အဲ့လို့ဆိုတော့ဒီ A byte မှာဆိုရင် C F G 145ပေါ့နော်145ကိုအသားပေးပြီးတော့ပဲဒါအချင်းတစ်ပုတ်လုံးကိုဖွဲ့စည်းထားတာပေါ့နော် C F G C ပြီးရင် F G ပြီးရင် Mi Mi ကတော့ဒီ Fe Fe Music နှစ်ပါးပေါ့နော်ဒီ Country Rhythm လေးတွေ Fe မှာပေါ့နော်ပြီးရင်ဒီ Fe လေးက Fa Mi Re Do T ကိုကြမှာပေါ့နော်အတီးကတော့ T ကိုကြမယ်ဘောကေကတော့နင်းဖွေးဖွေးဆိုတဲ့ဟာလေးကိုကြိုဝင်ပါပေါ့နော်ပရဒိုတီနင်းဖွေးဖွေးဆိုတဲ့နေရာအောင်မှဒီ1ကိုဝင်ပါပေါ့နော်ဒါကတော့ကြိုဝင်တဲ့ဟာပေါ့နော်ရေဒိုတီတီလာတီအမှဆိုရင် G chord ရဲ့ F chord ရဲ့ကိုနှစ်ပါးစီတီးမယ်နော်ပြီးလို့ရှိရင် D dominant 7 D 7 G ပြီးရင် C ပေါ့နော် chordprogression အနေနဲ့ပြောမယ်ဆိုရင်တော့54251ပေါ့နော်ဒီ pre byte အလဲကြတော့ okay ပြီးလို့ရှိရင် repeat အလဲကြတော့ဒီစာသားမတူတော့ဘူးเนาะအိမ်မှာဆိုမိသားစုတိတ်ပျော်နေလောက်ပြီးဆိုပြီးတော့ဒါပထမကတော့အိမ်အပြန်ချင်းဆုံးဒီစာသားနဲ့စပါเนาะဒုတိယလဲကြတော့အိမ်မှာဆိုမိသားစုဒီ chord progression အတိုင်းလေးပဲဆိုဟန်လေးကတော့နည်းနည်းတော့ကွဲတာပေါ့เนาะဒါပေမဲ့ဒီတိုင်းလေးတီးလို့ရတာပေါ့เนาะ okay ဒါနောက်နှစ်ခေါက်တီဗီဆိုတာနဲ့ဆောင်းနေရဲ့မီမီရေတီဒိုရေဒိုရေဒိုတူလာဖာဆိုမီမီမီလာတီဒိုဒိုရေဒိုတီဒိုရေ
အဲအဲ့ဒီမှာလဲ chorus ကိုတခါလဲကျွန်တော်မလုပ်တာဘူးပေါ့နော် chorus ရဲ့ပြီးတော့ unison ဆိုတဲ့ပုံစံမျိုးလေးပေါ့နော်ဒီအကုန်လုံးအတန်ပြိုင်အော်အော်ဆိုနေတဲ့ဟန်လေးကိုဒါယူချင်တာဖြစ်တဲ့အတွက်ကျွန်တော် chorus ရဲ့ unison ရဲ့ဆိုပြီးတော့ဒါ notes ပေါ်မှာရေးလိုက်တာပေါ့နော် chorus တခုတည်းရေးလဲအကြောင်းမဟုတ်ဘူးပေါ့နော်အဲ့မှာဆို၈ဘားစီပေါ့နော်အမှန်တော့မိမိရေဆိုဒိုဒိုတီဆိုဖာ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 တီရိုရေရေဒိုတီဒိုပြီးရတယ် sign to in intro ပြန်တက်မယ်နော် intro လေးပါတီးပြီးတော့ဒီပုံစံတိုင်းပြန်တီးမယ် okay chorus ရဲ့ chord progression ကတော့5 4 1 60ပါလာပြီနော် a minor တွေလည်းပါလာပြီပြန် 2 5 ပေါ့နော် 5 4 1 6 2 5 okay အဲ့မှာဆိုရင် g နှစ်ပါ f c ပြန် 6 minor a minor လည်းနှစ်ပါ d 7 g ဟောတစ်ပါးစီဒီ unison နေရာလည်းကြတော့သူကဒီ family chord ပေါ့နော် family chord tight ပုံစံလေးကို 1 5 6 3 4 5 1နဲ့အသုံးရတော့ပေါ့နော်ကျွန်တော်တို့ဒီ family chordprogression လေးပေါ့နော်ဒါဆိုရင် c g a minor e minor f g c အရင်တီးလို့ကောင်းတဲ့ချင်းပေါ့နော် mi mi re so do do ti so fa fa ti do re re do ti do ဆိုပြီးတော့ sign to intro ပြန်တက်တယ် intro ပြန်တက်ပြီးတော့အဲလိုပုံစံတိုင်းပဲအစဆုံးပြန်ဆိုမယ် sign တက်ပြီးတော့မှ chorus ကိုနှစ်ချော့ပြန်ဆိုပြီးတော့မှနောက်ဆုံးအသိလေးကြတော့ဒီ unison apply ကိုဒါ atlas ဆိုမှာပေါ့နော်ဒီ on only forget နဲ့နောက်က guitar ပဲ fefe piano ပဲ fefe ပေါ့နော် christmas ချင်းတဲ့ကြားတိုင်းစိတ်မှာအိမ်ကိုပြန်ချင်းလုံးလုံးမျက်ရည်လဲဆိုပြီးတော့ five မှာပေါ့နော်ဒီမှာဆို mi mi re so do do ti so fa fa ti do re re do ti dookay no atlas ဆိုတဲ့အတိုင်းပဲဖြည်းဖြည်းနဲ့မှန်မှန်လေးပဲဆုံးပါပေါ့နော် okay ဒီလိုဆိုရင်တေးမြင့်သွင်းနမ်တူရေးသားထားတဲ့ဒီဇင်ဘာအလွမ်းဆိုတဲ့သချင်းလေးကိုလေးလာတိခတ်လို့အဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာကျွန်တော်ရဲ့ Facebook page ရော YouTube channel ရောမှာဒါအပန်းဖြေလေးချင်းတိခတ်နိုင်ဖို့အတွက်ကျွန်တော်အစဉ်စမပြတ်ကြိုးစားနေတာဖြစ်လို့ကျွန်တော်ကို support ပေးတဲ့အနေနဲ့ဒါ like and share ပြီးတော့ YouTube မှာဆိုရင်လည်း VPN လေးဖွင့်ပြီးတော့တဲ့ချင်းတွေကိုတိစိုးပေးနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ